အိန္ဒိယဝန်ကြီးချုပ်နရန္ဒရာမိုဒီဟာအာဏာဆက်လက်ရရှိနိုင်ခြေရှိနေပေမဲ့သူ့ရဲ့ဟိန္ဒူအမျိုးသားရေးပါတီ BJP ဟာ10နှစ်အတွင်းပထမဆုံးအကြိမ်အနေနဲ့လွှတ်တော်အတွင်းကအမတ်နေရာအများစုကိုလက်လွတ်ရနိုင်ပါသည်။ဝန်ကြီးချုပ်မိုဒီရဲ့နိုင်ငံအင်အားစုဟာအမတ်နေရာ240နေရာအနိုင်ရထားပေမဲ့အစိုးရဖွဲ့ရေးအမတ်နေရာ32နေရာလိုအပ်အုံးမှာဖြစ်ပါသည်။သူကသူ့ပါတီအတွက်မဲထည့်ခဲ့ကြသူတွေကိုကျေးဇူးတင်ကြောင်းပြောကြားခဲ့ပြီးသူပါတီအနိုင်ရတာကအချင်းပြတ်ချစားမှုနဲ့ဆင်းရဲမွဲတင်မှုပပအောင်လှုပ်ဆောင်မှုရွေးချယ်တာဖြစ်တယ်လို့ပြောပါတယ်။အတိုက်ခံအိန္ဒိယအင်အားစုဟာမျှော်လင့်ထားတာထက်အားကောင်းခဲ့ပြီးအမတ်နေရာ232နေရာအနိုင်ရရှိခဲ့ပါတယ်။အိန္ဒိယညွန်ပေါင်းအဖွဲ့ကသူတို့ရှုံးနိမ့်ကြောင်းဝန်မခံသေးပဲနောက်ထပ်ဆောင်ရွက်ရမယ့်ခြေလှမ်းတွေနဲ့ပတ်သက်လို့စုံဖြတ်ရေးဇွန်5ရက်မှာအစည်းအဝေးကျင်းပမယ်လို့ပြောပါတယ်။လူပေါင်း1ဘီလီယံနီးပါးမဲပေးဖို့မှတ်ပုံတင်ထားတဲ့ကမ္ဘာအကြီးဆုံးရွေးကောက်ပွဲကိုသတင်း6ပတ်အတွင်းအဆင့်80နဲ့ကျင်းပခဲ့တာဖြစ်ပါတယ်။လက်ရှိမဲအရေးအတွက်အရဝန်ကြီးချုပ်မိုဒီအနေနဲ့ပါတီငယ်လေးတွေနဲ့ပူးပေါင်းပြီးအစိုးရဖွဲ့နိုင်လိမ့်မယ်လို့မျှော်လင့်ရပါတယ်။မိုဒီရဲ့ပါတီဟာလွန်ခဲ့တဲ့5နှစ်ကအမတ်နေရာ303နေရာအထိအနိုင်ရခဲ့ရာကနေထောက်ခံမှုကြဆင်းသွားတဲ့သဘောကိုတွေ့ရပြီးလွှတ်တော်တွင်အမတ်အများစုနေရာရရှိရေး32နေရာလိုအပ်နေပါသည်။အပီးသက်ရွေးကောက်ပွဲရလဒ်ကိုမကြေညာခင်ကတည်းက BJP ရုံးချုပ်မှထောက်ခံသူတွေအောင်ပွဲခံခဲ့ကြပါသည်။